အားလုံးပဲမင်္ဂလာပါခင်ဗျပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျဒီနေ့မှာတော့ကျွန်တော်အနေနဲ့ဒီ passport စာအုပ်တွေမှာ passport စာအုပ်တွေအတွက်အသုံးများတဲ့ Olivetti PR2 Plus Printer ကိုကွန်ပျူတာချိတ်ဆက်စရာမလိုဘဲနဲ့ subtitles ဘယ်လိုဆွဲတယ်ဆိုတာရဲ့printer test ဘယ်လိုလုပ်တယ်ဆိုတာရဲ့ကိုပြောပြပေးသွားမှာဖြစ်ပါတယ်ခါတိုင်းကွန်ပျူတာနဲ့ချိတ်ဆက်တဲ့အချိန်မှာအသုံးပြုသလိုမျိုး printer power temp ဖွင့်လို့မရပါဘူး power temp မဖွင့်ဘဲနဲ့ကျွန်တော်ကStation 2 key ကိုအရင်ဖိပြီးတော့မှ power ကိုဖွင့်ရမှာပါကျွန်တော် power ကြိုးတွေကတော့ ready ထိုးထားပြီးသားဖြစ်ပါတယ်ကျွန်တော်ဆက်မှာတော့ ribbon ကတော့ထည့်ပြီးသားပါအဲ့တော့ subtitles ဆွဲမယ်ဆိုလို့ရှိရင်အရင်ဆုံး Station 2 key ကိုဖိထားလိုက်မယ်ဖိထားလိုက်ပြီးတော့မလွတ်ဖဲနဲ့power ခလုတ်နေရမှာပါကျွန်တော်လက်မကနော်Okay, subtitles ဆိုတဲ့စာသားပေါ်လာပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ subtitles ဆွဲလို့ရပါပြီ subtitles ဆွဲဖို့အတွက်ဒီ printer တွေကိုစက်ကိုလွတ်တွေ့ထည့်လိုက်ပါနော်ဒါဆိုလို့ရှိရင်ဒီစက်ကူမှာဒီ paper မှာ printer ရဲ့ information တွေကိုပြတဲ့ setting တွေရိုက်လာပါလိမ့်မယ်ဒီမှာကြည့်မယ်ဆိုလို့ရှိရင်အပိုင်း၃ပိုင်းကိုခွဲကြည့်ရပါပါ config ဆိုတဲ့ configuration mode ရဲ့ IBM ဆိုတဲ့ IBM setting mode ရဲ့ Olivetti mode ရဲ့ဒီ IBM နဲ့ Olivetti ကကျွန်တော်တို့ Windows ကွန်ပျူတာတွေမှာsoftware တင်တဲ့အချိန်ကြာလို့ရှိရင် driver တင်တဲ့အချိန်ကြာလို့ရှိရင်ရွေးရပါတယ် Olivetti လား IBM mode လားဆိုတော့အဲ့ဒီ mode ပုံမူတည်ပြီးဒီမှာ ဒီ setting နှစ်ခုတည်းတစ်ခုချိန်ပေးရမှာပေါ့နော်နှစ်ခုလုံးသုံးစရာမလိုပါဘူးဒီနှစ်ခုတည်းကဘယ်ဟာကိုသုံးလဲဆိုတာကိုတော့ဒီ config ဆိုတာ main configuration ကိုဆိုလိုတာပါ main configuration မှာ USB emulation ဆိုတဲ့တစ်ချက်ကိုကြည့်ရမှာပါ USB emulation Olivetti ဆိုတဲ့အတွက်ကြောင့်မလို့ IBM ကိုမသုံးဘဲနဲ့ Olivetti ကိုသုံးမှာဖြစ်ဒါကတော့ subtitles ဆွဲပုံဆွဲနေပါOkay, subtitles ကဆွဲတာအဆင်ပြေတယ်ထွက်တဲ့စာရွက်အဆင်ပြေတယ်ဆိုရင်ကျွန်တော်တို့အနေနဲ့ဒီ power clock ကိုပြန်ပိတ်လိုက်ပြီးတော့ပုံမှန်အတိုင်း power clock ကို U-turn online မယ်ဆိုလို့ရှိရင်LCD display မှာ online လို့ပြလာတာနဲ့ကျွန်တော်တို့ပုံမှန်သုံးတဲ့အတိုင်းကွန်ပျူတာနဲ့ချိတ်ဆက်ပြီးသုံးလို့ရပါပြီဆက်လက်ပြီးတော့ printer configuration ဘယ်လိုလုပ်လဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ် printer configuration ကလည်းခုနက subtitles လိုမျိုးခက်ဆင်လောက်ကမှာပါဒီနေရာမှာဘာကွာလဲဆိုလို့ရှိရင်တော့သူက station 1ကို2ကိုဖိထားမှာပါ station 1ကို2ကိုဖိထားပြီးမှ power clock ကိုနှိပ် Okay station 1ကို2ကိုနှိပ်ပြီးတော့ power clock ဖိထားပြီးတော့power clock ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်Olivetti subtitles ဆိုတဲ့စာသားပေါ်လာပါမယ်ဒါဆိုလို့ရှိရင် station 1နဲ့2ကိုလွှတ်လို့ရပါပြီအမှရေးပြထားတဲ့ SD1 ဆိုတာတော့ station 1ကိုဆိုလိုပြီး SD2 ဆိုတာတော့ station 2ကိုဆိုတာပါ station 1ကိုသုံးပြမယ်ဆိုလို့ရှိရင်ဒီ LCD display နဲ့ဆက်လက်အလုပ်လုပ်မှာဖြစ်ပြီးတော့ station 2ကိုသုံးမယ်ဆိုလို့ရှိရင်တော့paper တွေပဲသုံးပြီးတော့ print လုပ်ပြီးတော့စမ်းရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာတော့ LCD ကိုသုံးတဲ့နည်းနဲ့ပြပေးမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်က station 1ကိုရွေးပါမယ်ဆိုရင် station 1နှိပ်လို့ရှိရင် confirm ဖြစ်မယ် station 2ဆိုရင်skip လုပ်မယ် skip ကဘယ်အောင်လုပ်မလဲဆိုခေါင်းစဉ်လေးတွေကိုလုပ်တာပါ Okay local solution တော့ save မှာဖြစ်ပါတယ် setting တွေအကုန်လုံး station 1 confirm လုပ်မယ်Okay menu မှာ configuration ရှိမယ်နောက်ထပ်ပါရှိမလဲဆိုလို့ရှိရင် IBM ရှိမယ် Olivetti ရှိမယ်ပထမကျွန်တော်ပြောပြသွားတဲ့ဒီ paper တွေအတိုင်းပေါ့နော် configuration menu configuration ကထိဆုံးပါပါ menu configuration USB emulation type ပေါ့ဒီပြီးတော့ IBM ကိုဆက်ချိန်မလား
Olivetti ကိုဆက်ချိန်မလားဆိုတာကိုရွေးရမှာပါကျွန်တော်တို့ကတကယ်လို့ configuration မှာပါရှိမလဲဘာတွေချင်းလို့ရမလဲဆိုတော့သိချင်း configuration ကိုရွေးလိုက်မယ်ပြီးပြီး station 1နဲ့ next ကိုပါမယ်เนาะdress speed ရှိမယ်ဒီဟာတွေတော့ကျွန်တော်အသေးစိတ်မပြောတော့ပါဘူးအရေးကြီးတဲ့အပိုင်းလေးပဲပြောပြလိုက်တော့เนาะ buzzer interface USB မှာအဓိက USB one USB parallel dual USB parallel dual parallel serial 1 serial 2 dual စရှိတဲ့ဖြစ်ပေါ့နော်ဒါပါလဲဆိုတော့ဒီ printer မှာသုံးမဲ့ 2 type ကိုပြောတာပါကျွန်တော်ကတော့ USB 2နဲ့အသုံးများတဲ့အတွက် USB ကိုပဲယူပါမယ်เนาะ interface ကိုတော့ပြီးသွားရင် USB emulation မှာ Olivetti ရှိမယ် IBM ရှိမယ်ပေါ့နော်နှစ်ခုတည်းတစ်ခုပါကျွန်တော်တို့ကOlivetti နဲ့သုံးတယ်ဆိုတော့ဒါဆိုရင် Olivetti ကိုကျွန်တော်ရွေးလိုက်မယ်ပြီးရင် plug and play yes y ဆိုတာ yes ကိုဆိုလိုတာပါတကယ်လို့ n ကိုတွေ့တယ်ဆိုလို့ရှိရင် no ကိုဆိုလိုတာပါဒီ setting နဲ့ပတ်သက်ပြီး yes လား no လားလုံးမှာမလုပ်ဘူးလားကိုပြောတာပါเนาะကျန်တဲ့ setting လေးတွေလည်းကိုယ့်ဘက်ကိုစိုင်းကြည့်ပေါ့ဗျာနောက်ဆုံးမှာ save parameter ဆိုတာကိုတွေ့ပြီเนาะ save parameter ဆိုတာမှာ yes y ဆိုရင် yes ဒါဆိုလို့ရှိရင်ကိုကconfig အသစ်ချိန်လိုက်တယ်ဆိုချိန်လိုက်တဲ့ config ကချိန်ဥစ္စာနဲ့တန်းအလုပ်လုပ်ပါဗျာဒီ save parameter เนาะ parameter ဒီခုနချိန်လိုက်တဲ့ဟာတွေကို save လုပ်တော့မှာပဲအသုံးပြုလို့ရမှာပါ save လုပ်ဖို့အတွက် y ကိုရွေးမယ်ရွေးပြီးသားလို့ရှိရင် station 1နဲ့ yes အဲဆိုရင် menu configuration မှာကျွန်တော် USB interface နဲ့ emulation နေနဲ့ Olivetti emulation ကိုချိန်ထားပါတယ်configuration Olivetti ကိုဆက်ချိန်မယ်ဆိုရင် Olivetti ကိုနှိပ်လိုက်မယ် station 2နဲ့ twice လုပ်လိုက်မယ်ပြီးတော့လို့ရှိရင် choose လုပ်လိုက်ပြီးသွားရင် station 2 choose လုပ်မယ် station 2ကို choose လုပ်ပြီးသွားရင် station 1နဲ့ Olivetti မှာရှိတဲ့ setting တွေကိုဆက်ကြည့်ပါမယ် emulation မှာ PR2 Plus ရှိတယ် PR2E ရှိတယ်အစရှိတဲ့ပြင်ပေါ့ကိုသုံးမဲ့ driver ပေါ်မူတည်ပြီးတော့ဒီမှာမှတ်ကန်ရွေးပြီးမှာprinter နဲ့ computer နဲ့ကောင်းကောင်းချိတ်ဆက်ပြီးလုပ်မှာဖြစ်ပါတယ်အဲ့တော့ဒီမှာအစရှိတဲ့ပြင်ပေါ့နော်ကိုယ့်ကိုစမ်းကြည့်ပေါ့ဆက်လက်ပြီးတော့ဘယ်ဟာတွေကဘယ်လိုပြောင်းလဲလဲဆိုတာကို okay yes လို့ပြပါပါเนาะsave parameter လို့ပြပြီเนาะ save parameter မှာကိုပြောင်းလဲလိုက်တဲ့ information တွေအချက်အလက်တွေ parameter တွေကိုအတည်ပြုမလားနောက်ဆုံးဆင့်မှာเนาะနောက်ဆုံးဆင့်မှာအတည်ပြုမယ်ဆိုရင် station 1ကိုဆက်နှိပ်လိုက်မယ်ဝါနေတယ်ဗျရပြီ configuration ကိုပြန်ရောက်သွားပြီအဲဆို IBM ကိုချိန်ကျင်တယ်ဆိုလို့ရှိရင်လည်းအဲ့ဒီတိုင်းပဲเนาะ IBM station 1မှာemulation type မှာပါလေးရှိမလဲပြီးတော့ passport binding အစရှိတဲ့ဖြင့်ပေါ့ခေါင်းစဉ်တစ်ခုစဉ်စီကို station 1နဲ့တွားပြီးတော့ခေါင်းစဉ်တစ်ခုစဉ်စီမှာရှိတဲ့ရွေးချယ်ခွင့်တွေကိုတော့ station 2နဲ့ရွေးရပါမယ်ရွေးပြီးသွားရင်နောက်ဆုံး save parameter ရောက်လို့ရှိရင်ကိုရွေးတာတွေအတည်ဖြစ်ပြီဆိုတာနဲ့ station 1ကိုဆက်နှိပ်ပြီးတော့ရပါပြီအဲ့ဒါဆိုလို့ရှိရင်လိုချင်တဲ့ setting အသစ်ရပြီဆိုလို့ရှိရင်ကွန်ပျူတာကိုပါပိတ်လိုက်လို့ရပါပြီပါပိတ်ပြီးတော့ပြန်ဖွင့်လိုက်ပြီဆိုတာနဲ့ခုနကအသစ်ပြောင်းလဲလိုက်တဲ့ setting တွေနဲ့ဆက်လက်ပြီးတော့အလုပ်လုပ်တော့မှာဖြစ်ပါတယ် online ဆိုလို့ရှိရင်ဒါကွန်ပျူတာနဲ့ချိတ်ဆက်ပြီးသုံးပြုလို့ရတဲ့အနေအထားဖြစ်သွားပါပြီအားလုံးကိုကျေးဇူးတင်ပါတယ်ဗျ